garum yesi peitalo yaji yame garu tan dui mitani o ma be garu ye ta chomye lu twa yin twa me garu twi mya ga ye twi le o ma be gido ta she ma man ya me ya ti bo gido ta ya na ta mo le lo na se wo si no tiene she ye ja me gido ye ta ja gido ye ta gido ta ta mo ye na mo ka ta se wo gido ta ana she le ko mye ka se wo si no tiene she ye ja me gido ye ta ja gido ye ta မနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်တွေရဲ့အသက်အရွယ်ကကင်ဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PPTV အဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျမထထအိန္ဒြာအောင်ပါ။ဒီကနေ့ဇွန်လ12ရက်နေ့ဗုဒ္ဓဘူးနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့ဂျာကာလာဒီတန္တရာပြည်သူ့အုပ်ချုပ်ရေးဖွဲ့ဆောင်မှုဗဟုကော်မတီနဲ့ရန်ကုန်တိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်း။ဝလတ်မြို့နယ်နဲ့အေရတော်မြို့နယ်တို့မှာပြည်သူတွေကိုအကြမ်းဖက်စစ်တပ်ရဲ့တပ်ဖြတ်မှုအားလူ့အခွင့်ရေးဆိုင်ရာဝန်ကြီးဌာနထုတ်ပြန်အသိပေးလိုက်တဲ့သတင်း။ဥပဒေရုံးဖွဲ့စည်းထားတဲ့မြို့နယ်တွေကပြည်သူ့အုပ်ချုပ်ရေးအဖွဲ့များဥပဒေတာဝန်ခံများနဲ့တရားရေးဝန်ကြီးဌာနတို့တွေ့ဆုံဆွေးနွေးတဲ့သတင်း။စကိုင်းမုံရွာလန်၊စကိုင်းရွှေဘူလန်ကိုကန့်သက်ချက်ဤတွင်သာအသုံးပြုကြဖို့အတွက်တော်လှန်ရေးအင်အားစုတွေတိုက်တွန်းထုတ်ပြန်လိုက်တဲ့သတင်းအကြမ်းဖက်စစ်တပ်ကတင့်ကားစစ်ကားနဲ့လက်နက်ခဲယမ်းတွေကိုအေရဝတီမြေကျောင်းကနေတည်ယူမှုတွေပြုလုပ်နေတယ်ဆိုတဲ့သတင်းနဲ့ဒီကနေ့အတွက်သပိတ်သတင်းတွေကိုတင်ဆက်ပေးမှာပါဒီကနေ့အတွက်ပထမအဆုံးတင်ဆက်ပေးမှာကတော့ဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘဟုကော်မတီနဲ့ရန်ကုန်တိုင်းပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးကြတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘဟုကော်မတီနဲ့ရန်ကုန်တိုင်းတွင်းကမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲကိုဇူလိုင်လ17ရက်မွန်လွဲတနင်္လာမှာပြုလုပ်ပါတယ်။အစည်းအဝေးမှာဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘဟုကော်မတီအတွင်းရေးမှုအဖွဲ့ဝင်ပြည်ထောင်စုဝန်ကြီးချုပ်ယုံအမြဲတမ်းအတွင်းဝင်ရဲ့ဆွေးနွေးမှုနဲ့စတင်ပြီးဝန်ကြီးဌာနတွေကလုပ်ငန်းဆောင်ရွက်ချက်တွေကိုရှင်းလင်းပြောကြားပါတယ်။အဲ့ဒီနောက်မှာတက်ရောက်လာကြတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်တွေကမူဝါဒလမ်းညွှန်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြင်ခက်ခဲများနဲ့ပတ်သက်ပြီးသိရှိလိုတာတွေကိုအပြန့်အလှန်ဆွေးနွေးခဲ့ပါတယ်။အဲ့ဒီဆုံးပွဲကိုအမြဲတမ်းအတွင်းဝင်များတွဲဘက်အမြဲတမ်းအတွင်းဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့ရန်ကုန်တိုင်းအတွင်းကမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များတက်ရောက်ခဲ့ကြတယ်လို့ပြည်ထောင်စုလူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်။ဝလတ်မြို့နယ်နဲ့အရတော်မြို့နယ်တို့မှာအကြမ်းဖက်စစ်တပ်ရဲ့ပြည်သူတွေကိုတပ်ဖြတ်နေမှုအားလူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနထုတ်ပြန်အသိပေးလိုက်တဲ့သတင်းမှာစကိုင်းတိုင်းဝလတ်မြို့နယ်နဲ့အရတော်မြို့နယ်တို့မှာအကြမ်းဖက်စစ်တပ်ရဲ့စစ်ကြောင်းကပြည်သူတွေကိုတပ်ဖြတ်ခဲ့မှုနဲ့ပတ်သက်ပြီးတော့အမျိုးသားညီညွတ်ရေးအစိုးရလူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနကအသိပေးထုတ်ပြန်ထားပါတယ်။ထုတ်ပြန်ချက်ထဲမှာဇူလိုင်လ6ရက်နေ့တမယိုးကြီးရွာနဲ့ရွှေပန်းကုန်းကြီးရွာကြားကိုရောက်ရှိလာတဲ့စစ်ကြောင်းကဝလတ်မြို့နယ်တမယိုးရွာနဲ့အရတော်မြို့နယ်ဂရုကိုင်းရွာကဈေးတွေနဲ့တိုးပြီးတော့လက်နက်ငယ်တွေနဲ့ပစ်ခတ်တဲ့အတွက်အမျိုးသမီး3ဦးနဲ့အမျိုးသား2ဦးနေရာမှာပဲပွဲချင်းပြီးတိဆုံးခဲ့တယ်လို့ဖော်ပြထားပါတယ်။အဲဒီနောက်တမယိုးကျေးရွာအတွင်းလက်နက်ငယ်တွေနဲ့ဒရက်ဆက်ပစ်ခတ်တဲ့အတွက်အမျိုးသား1ဦးနဲ့အမျိုးသမီး1ဦးထပ်မံတိဆုံးခဲ့ရပြီးတော့အဲဒီပစ်ခတ်မှုကြောင့်ဒေသခံပြည်သူ6ဦးလက်နက်ငယ်ကြီးထိမှန်ခဲ့ပြီးတော့ထိခိုက်ဒဏ်ရာရရှိသူတွေအထက်မှာကိုဝင်ဆောင်အမျိုးသမီးတအုပ်လဲပါဝင်တယ်လို့ဖော်ပြပါရယ်။ဒါအပြင်အကြမ်းဖက်စစ်တပ်ကဒေသခံပြည်သူ14ဦးကိုတစားကန်အဖြစ်နဲ့ဖမ်းဆီးခေါ်ဆောင်သွားပြီးတော့အရေတော်မြို့နယ်ငွေရင်းရွာအရောက်မှာ73ဦးကိုပြန်လွှတ်ပေးခဲ့ပြီးတော့ကျန်တဲ့တအုပ်ကိုတော့ပြန်လွှတ်မပေးသေးဘူးလို့ထုတ်ပြန်ချက်အရသိရပါရယ်။လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ပြည်သူတရက်လုံးဒန်းတူညီမျှရရှိရေးငြိမ်းချမ်းရေးနဲ့တရားမျှတမှုရရှိရေးဥတီချက်တွေကိုခိုင်ခိုင်မာမာလက်ကင်ဆွဲထားပြီးတော့
အကြမ်းဖက်စစ်တပ်ရဲ့ကျူးလွန်မှုတွေကိုအပြစ်ပေးရေးယူနိုင်ရေးအစွမ်းကုန်တာဝန်ယူဆောင်ရွက်တော့မှာမယ်လို့လည်းအသိပေးဖော်ပြထားပါတယ်ဥရီယုံဖွဲ့စည်းထားတဲ့မြို့နယ်တွေကပြည်သူ့အုပ်ချုပ်ရေးအဖွဲ့များဥရီတာဝန်ခံများနဲ့တရားရေးဝန်ကြီးဌာနတို့တွစ်ဆုံဆွေးနွေးတဲ့သတင်းကိုလည်းတက်ဆက်ပေးခြင်းပါတယ်။ဥရီယုံဖွဲ့စည်းတည်ထောင်ထားတဲ့မြို့နယ်တွေမှာရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ပအာဖာများဥရီတာဝန်ခံများနဲ့အမျိုးသားညီညွတ်ရေးအစိုးရတရားရေးဝန်ကြီးဌာနတို့ကြားတွစ်ဆုံမှုကိုဇူလိုင်လ9ရက်မွန်းလွဲတနားရီမှာပြုလုပ်ပါတယ်။အစည်းအဝေးမှာတရားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးသိန်းဦးကအင်အားကောင်းတဲ့စီစဉ်မှုတွေနဲ့ပရရယ်ပြည်တော်စုစီတို့ဥတီစီမဲ့အရွေးများအားမကြခင်တွေ့မြင်မှာဖြစ်ကြောင်းနိုင်ငံတကာကအတိအမှတ်ပြုလုပ်တဲ့အရွေးများအားညှင်းတွေ့နေရပြီးဖြစ်ကြောင်းတရားရေးဝန်ကြီးဌာနရဲ့အဓိကလှုပ်ဆောင်မှုက Federal Justice လို့ခေါ်တဲ့တရားဝတ္တရားမျှတမှုအားအဓိကထားပြီးတော့လှုပ်ဆောင်နေတဲ့အပြင် Civil Justice လို့ခေါ်တဲ့ကိုယ့်ရဲ့ကိုယ်ရွာကိုယ်ဒေသကိုယ်မြို့နယ်တွေမှာရှိတဲ့ရာဇဝတ်မှုများမတရားမှုများနဲ့ပတ်သက်ပြီးလဲတရားမျှတမှုရရှိစေရန်အဓိကထားပြီးတော့စစ်ဆေးဆောင်ရွက်လျက်ရှိကြောင်းရှင်းလင်းပြောကြားပါရစေ။ဒါ့အပြင်နေမီစိုးမှုမှုနဲ့ဆက်လင်းပြီးတော့ပကဖပအဖာရီရဲ့လှုပ်ဆောင်မှုတွေကအရေးကြီးကြောင်း၊ညွေဦးတော်လည်းကပေးအပ်တဲ့တာဝန်အပေါ်မှာသစ္စာရှိဖို့လိုကြောင်း၊မြို့နယ်တရားဥပဒေစိုးမှုရေးကော်မတီများဖွဲ့စည်းရန်ဆက်လက်လှုပ်ဆောင်ကြရမှာဖြစ်ကြောင်းပြည်ထောင်စုဝန်ကြီးဦးသိန်းဦးကဆွေးနွေးခဲ့ပါရစေ။အဲဒီနောက်မှာတက်ရောက်လာကြတဲ့မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ခေါင်းဆောင်တွေနဲ့ဥပဒေတာဝန်ခံတွေကသက်ဆိုင်ရာမြို့နယ်တွေမှာရှိတဲ့မှုခင်းဖြစ်ပွားမှုအခြေအနေတွေကိုရှင်းလင်းတင်ပြခြင်းဥပဒေအကြံပေးခြင်းများလုပ်ငန်းညှိနှိုင်းဆောင်ရွက်နိုင်ရေးနဲ့သက်ဆိုင်ရာမြို့နယ်တွေမှာရှိတဲ့ဥပဒေရုံးများရဲ့ရုံးလုပ်ငန်းလေပတ်နိုင်ရေးအခြေအနေတွေကိုဆွေးနွေးညှိနှိုင်းခဲ့ပါတယ်။ဆက်လက်ပြီးတော့လည်းမြို့နယ်တရားဥပဒေစိုးမိုးရေးကော်မတီဖွဲ့စည်းထားရှိရန်လိုအပ်တဲ့အခြေအနေများအားဆွေးနွေးညှိနှိုင်းတာနဲ့ရှေ့လုပ်ငန်းစဉ်များချမှတ်ခဲ့ကအစည်းအဝေးကိုရုပ်သိမ်းခဲ့တယ်လို့တရားရေးဝန်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အခုတခါတင်ဆက်ပေးမှာကတော့သခိုင်းမုံရွာလန်းသခိုင်းရွှေဘူလန်းကိုတတ်မှတ်အချိန်အတွင်းမှာသာအသုံးပြုကြဖို့တော်လိုင်းအင်အားစုတွေထုတ်ပြန်လိုက်တဲ့သတင်းမှာသခိုင်းမုံရွာလန်းသခိုင်းရွှေဘူလန်းကိုတတ်မှတ်ချိန်အတွင်းမှာသာအသုံးပြုကြဖို့တော်လိုင်းအင်အားစုတွေကမနေ့ကထုတ်ပြန်ပါတယ်။အဲ့ဒီလန်အသုံးပြုသွားလာမှုကိုမနက်9နာရီကနေည8နာရီအတွင်းသာသွားလာကြဖို့အသိပေးမြစ်တာရက်ခံထားတာပါ။တတ်မှတ်တားမြစ်ထားတဲ့အချိန်အတွင်းကျန်းမာရေးအရေးပေါ်အခြေအနေသွားလာလိုပါကနီးစပ်ရာတော်လှန်ရေးတပ်ဖွဲ့ရင်းစီကိုတိကျစွာသတင်းပေးပို့သွားလာနိုင်တယ်လို့ဆိုပါရယ်။သက်ဆိုင်ရာအဖွဲ့အစည်းတွေကိုသတင်းပေးပို့ခြင်းမရှိဘဲနဲ့မိမိတို့သဘောဆန္ဒအလျောက်လန်အသုံးပြုသွားလာလို့တစုံတရာဖြစ်ပေါ်လာပါကဖြတ်တန်းသွားလာသူရဲ့တာဝန်သာဖြစ်တယ်လို့စကိုင်းမြို့နယ်သတင်းမှန်ပြန်ကြားရေးရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ပြည်သူတွေအနေနဲ့ထုတ်ပြန်ချက်ကိုလိုက်နာခြင်းအပြင်တော်လှန်ရေးတပ်ဖွဲ့တွေနဲ့အတူပူးပေါင်းပါဝင်ပေးကြဖို့မြစ်တာရက်ခံထားပါတယ်။ဒါ့အပြင်ရွှေဘူခရိုင်အတွင်းကမန္တလေးရွှေဘူလမ်းပိုင်းကိုမနက်6နာရီကနေည6နာရီအတွင်းသာသွားလာကြဖို့ကိုလည်းထုတ်ပြန်ထားပါတယ်။အကြမ်းဖက်စစ်တပ်ကတင့်ကားစစ်ကားနဲ့လက်နက်ခဲယမ်းတွေကို AR မြစ်ကြောင်းကနေတည်ယူမှုတွေပြုလုပ်နေတဲ့ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါဦးမယ်။အကြမ်းဖက်စစ်တပ်ကတင့်ကားစစ်ကားတွေနဲ့လက်နက်ခဲယမ်းတွေကိုစစ်သမုံ၅စီးနဲ့ AR မြစ်ကြောင်းအတိုင်းငင်းချံမြို့စိတ်ညံစိတ်ကန်းကနေပြီးတော့ဒီကနေ့မနက်မှာစံတက်သွားတယ်လို့ဒေသခံတွေက PVTV ကိုပြောပါရယ်။ AR မြစ်ကြောင်းအတိုင်းစံတက်လာတဲ့အကြမ်းဖက်စစ်တပ်ရဲ့စစ်သမုံ၅စီးဟာဇူလိုင်လ17ရက်မနေ့ညကငင်းချံမြို့စိတ်ညံစိတ်ကန်းမှာညအိပ်ရနာခဲ့ပြီးတော့ဒီကနေ့မနက်6နာရီခွဲအချိန်မှာဆက်လက်စံတက်လာခြင်းဖြစ်တယ်လို့ဒေသခံသတင်းရင်းမြစ်ထံကသိရတာပါရှေ့ဆုံးစီးမှာအမြောက်နှစ်လက်ပါတယ်နောက်လေးစီးမှာတင့်ကားနဲ့စစ်ကားတွေတင်လာတာတွေ့တယ်လို့မျက်မြင်ဒေသခံတဦးကလည်း PPTV ကိုပြောပြထားပါတယ်အကြမ်းဖက်စစ်တပ်ဟာတိုက်ပွဲတွေပြင်းထန်နေတဲ့စကိုင်းမကွေမန္တလေးတိုင်းစတဲ့ဒေသတွေကိုတိုက်ခိုက်ဖို့စစ်ကြောင်းထိုးမှုတွေလုပ်တဲ့အခါတော်လိုင်းအင်အားစုတွေရဲ့မိုင်းဆွဲတိုက်ခိုက်ခံရမှုတွေမကြခဏကြုံလာရပြီးတော့ကုန်းလန့်အစားအခုလိုရေချောင်းကိုတုံးဆွဲလာတာမျိုးတွေပြုလုပ်လာတယ်လို့ဒေသခံတွေကမှတ်ချက်ပြုထားပါတယ်။ယခုရက်ပိုင်းတော်လိုင်းအင်အားစုတွေဘက်ကအကြမ်းဖက်စစ်ကောင်စီတပ်စခန်းတွေကိုဒရုန်းနဲ့ပုံကျဲတိုက်ခိုက်မှုတွေဝင်ရောက်စီးနင်းသိမ်းပိုက်မှုတွေခက်စိတ်စိတ်ပြုလုပ်လာနေပြီးတော့အကြမ်းဖက်စစ်သားအများပြားလဲကြဆုံးမှုတွေရှိနေတာကိုတွေ့ရပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတရဝန်းကလူလူသပိတ်သတင်းတွေကိုတင်ဆက်ပေးသွားမှာပါ
ရှင်းမပင်ဆလေးကြီးရွာပေါင်းဆောင်တပိတ်ကအချမ်းပတ်စစ်တပ်ကြာရှောင်းရေးစန္ဒပြတပိတ်142ရက်မြောက်အဖြစ်နဲ့ဒီကနေ့မှပြုလုပ်ပါတယ်တော်လန့်ပြည်သူတွေကရွာပေါင်းဆောင်လူလူတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကိုက်ဆွဲပြီးတော့ချီတက်စန္ဒပြတာပါရှင်းမပင်မြို့နယ်မြောက်ချမ်းဆင်အနာရှင်စန့်ကြီးတပိတ်အင်အားစုကဒီကနေ့မှအချမ်းပတ်စစ်တပ်ကြာရှောင်းရေးအာရုံဦးတပိတ်ပြုလုပ်ကြပါတယ်တော်လန့်ပြည်သူတွေကဗေဒပြန်အန်ကိုခဲပန်းပန်လျက်ပဲအရေးတော်ပုံအောင်ရမည်ဆိုတဲ့စကားတွေကိုက်ဆွဲပြီးတော့ချီတက်ဆန္ဒပြလှည့်လည်ခဲ့ကြပါတယ်။ AR တိုင်းကြံခင်းမြို့နယ်ရဲ့တပိတ်အင်အားစုတွေကတော့အကြမ်းဖက်စစ်တပ်ကြာရှည်ရေးဆန္ဒပြလှုပ်ရှားမှုကိုဒီကနေ့မှပြုလုပ်ကြပါတယ်။တော်လန့်ပြည်သူတွေကဖက်စစ်မလာတက်ဟာဖွဲ့စည်းပုံပြက်ဖယုတ်ဖယဲပြုလဲတော့မယ်ပြည်သူများအတင်းထားကြပါစို့ဆိုတဲ့စကားနဲ့ဆန္ဒပြလှုပ်ရှားမှုကိုပြုလုပ်ခဲ့ကြတာပါ။ဒါကတော့ဇူလိုင်လ12ရက်နေ့သတင်းတွေနဲ့ဒုဒုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်မင်္ဂလာပါကျွန်တော်တရုတ်ဆောင်တောင်းပါကျွန်တော်အခုပြောချင်တာလေးကချမ်ဖက်စစ်ကောင်စီကလူလူအနာကိုမတရားတစ်ဖြစ်သိမ်းယူဖို့စ조사ခဲ့ခြင်းကနေစပြီးဒီသူရန်သူတပွဲသဘောထားပြီးမျိုးမျိုးစုံနဲ့ရက်ဆက်ရုံမှနေရတယ်လို့ဒီသူတွေအားလုံးအသိဒါတွေကိုမာကြီးကလည်းသိရှိပြီးချမ်ဖက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုဒါစီရေးယူနိုင်ဖို့လိုအပ်လာပါတယ်ဒါကြောင့်ကျွန်တော်တို့ကမြန်မာနိုင်ငံရဲ့သတင်းအချက်အလက်အမှန်တွေကို social platform မျိုးစုံအားဖြင့်တစ်ဆင့်ဖေးဖို့တင်ပြနေကြတာဖြစ်ပါတယ် Facebook platform သာမကအခြား social platform တွေဖြစ်တဲ့ Twitter, Instagram, YouTube စသဖြင့်ပါတွင်တင်ကြကြအသုံးပြုပြီးလင်းအချက်လက်တွေမျှဝေနေကြတာကိုတွေ့ရပါတယ် social platform တွေဟာလင်းစီစဉ်မှုမြန်ဆန်တယ်လင်းမာတွေဝါရဖြန့်အလိန်ညာစကားတွေစသဖြင့်လည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်ကြမှုကျွန်တော်တို့အနေနဲ့မှန်ကန်တဲ့သတင်းအချက်လက်တွေကိုသာမျှဝေဖို့လိုအပ်ပါတယ်ကျမ်းပတ်စစ်ကောင်စီရဲ့ကျူးလွန်မှုတွေတပ်တေခံအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ official Facebook, Twitter, website စတဲ့ platform တွေအားတစ်ဆင့်ချိန်နဲ့တပြေးညီသတင်းမှန်တွေတင်ပြဆောင်ရွက်လည်ရှိပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ social media platform အကြောင်းသိပေးမိတ်ဆက်ပေးခြင်းပါတယ်။ official Facebook စာမျက်နှာချဲ့လက်မှန်တွေကိုနိုင်ငံတကာပုံမူသိရှိစေနိုင်မဲ့ official twitter account လူခွေဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေမဲ့ official website ဒီ social platform တွေကနေသတင်းအချက်အလက်တွေအများဆုံးသိရှိနိုင်ဖို့နဲ့သတင်းအချက်အလက်တွေကိုမျှဝေနိုင်ပါတယ် like and follow လေးတွေလှုပ်ဆောင်ထားဖို့လိုအပ်တဲ့အကြောင်းပြည်သူလူထုကိုတရားစကားပါးပြရစေခင်ဗျဆရာခွန်ကားရဲ့ဥပဖုနာမီယောင်းမှုပြောစင်ဆန်ကမိက PPTV မနာတပ်ကော့နက်ကမ်ဒတ်ကိုင်ဘမီနမန်ပင်မတ်ဝါဖန့်ချွမ်ရှိကနိဖဲငိုင်းစတန်ရှာပီတာချက်ရီယောင်းကော့နာလီလာတောင်တင်မတ်ဝါနငိုင်ဖြောင်းနန်ခုနာတောင်တင်မတ်နာရှိကာကောအစိုးရအန်စာကမ်ဖာလမ်ရတ်ချတ်ဝါခရာမုံချာနီကျေဂင်းကျေအငိုင်ရှိကာလမန်နိဖဲအန်တောက်စ်ဘရာနာလမ်NUG กุมสัมมกรรมสุนัยชิกาอสุยะอินสากัมพาลัมรัจจตวาครามุมชานีเจกิงเจยังไงชิกาละมังนิเพนดาวชิบรานาลัม NUG กุมสัมมกรรมดูวาละชิละคุณนาจุลัยมลียะ NUG ยะคุณละข้องหลังนาสพองทะสุนชุตุลัยมัดวาไซเรมุงชวานียะรัมมะลันมิดเพชะโซยาลุนามะดูอันเทอสุยะปุงดีปุงสานีเพเจนาคนครั้งคราสังลังสุนดันรานาเร
นไดซอนสังลังสุนดันในลำทะตามละได้หนึ่งมูมาเจมาจังเถะสุนดันรันนะอสุยันซากัมพาลัมกราวกราวงาวาคราเจกิงเจียงไอชิกาละมังนีเพะมงชวาเถะดาวชนายานาลิดงางไองานนะสุนไลมัดเสร่แต่ทางกาไม่กันมุงดันเนียหนึ่งมูทะปรันวันรถมลันไอลำเพะกระจายหนึ่งมูคูปินไตนามาดูกะโลชกุดรางไงไปนาอสุยะพุงนี้ก็มงชวามิดโตมิดเทนคราอุ้งกะโลกิงอะไรนาอสุยะอสัมอะไรนี่เพ่มงชวานี่กัมพาวาครากะโลรางไงมงชวามิดมาตาลำเพ่ตาตุทะปินไตว่าคราอสัมทุมชกุดรายงานนะมาตุดมันเวสุนไลมาใส่คูเรมงชวาเถสุนชกาลำทะไม่ปินไตรามชุดใช้ลำงาครับสติสขาเถะกโลรานามมากำลิดนี้ไกรโลกงายแต่ทางกาเพียงกุมเชมะวาทะตราชป่วยไอลำเพะนิ่งขับนามากำลิดนี้เพะมงกโลสาวารายงานนาดูวาลศิละสุนชุดไลมัดวาไซเรโลมาตุตังตุนมัดนาชิกาโก NUG เพย์ใจลังไอนี้เพะและนิ่งมี Activation กกเมนูนจ่อรายงาชิกาเรNUG เพย์เพย์ใจลังตัวไอเนียมาดูคิงคองคุณมาสุมจุไลเลงไอยาชนีก็พังนะคิงคองคุณมาหลีจุนสุมชียะดูคราเอ็กทิเวชันก็หลับคิงมังอาจดนะอากังพอดาใส่ NUG เพย์ลังไอมาชานีช่องนั้นละหนึ่งมีพริ้งไอพังก่อนนะพังนั้นละหนึ่งมีเอ็กทิเวชันก็เมนูนจ่อรายลำสุนดาวดังไอละหนึ่งมีเมนูนจ่อรายนี่คุณนะเอ็กทิเวชันก็เมนูจ่อมาอยู่อะไรยังCDM มากำกุนเนี่ยมาดู Activation Go จอไอละมังทะอัลูคูนาปังมาลำเจลูไอเรมงชวานีเลบรันกราวกราวรจัดวานนารถมลานะมาติชตัวไอลำปินไตวานาเพะโยชตาไอเรงานนาสุนไอเร NUG อสุยาคุณนากุมเชมพงเนี่ยอุบค้างไออุปก่อนนาจากุมโปรเทสแห่งไอซิสเต็มนี้เพะจะทุ่มก้าวหน้ามาดูมึงไม่ชานี่ครุ่มชาต่องายชิมลำลุยลำเพะพรันลูนามาดูกำพากิงไงชิงลำงายจากุมพรอคังซิงครั้งเพะกะโลนามาดูชกุดวาไซลำนาเจลูกายมาตุดตังมาตุดมัดนาชิกาโกมึงพองรับโตมาไล่ก็มาดีก่อนนาชิงเกมอคออคังเถะเสียงไงคริงมังตับอามาดูนิ่งเต้าครึ่งมังคุณนะสลังอังโจอุเพะชะซัมตัดไอชิกาเรมุมพงรับโตมาไล่ก่อนมาตีซีอาบีเอชก่อนนะชิงเกียร์ขอคังเทสแหงไอนิ่งเต้าครึ่งมังคุณนะสลังอังโจอุเพะจุนสุมชิยะชนิทะชะซัมตัดไซลัมนดาวชนะไซคูเรนดาวชนะไอลัมทะมุมพงรับโตมาไล่ก่อนมาตีก่อคิงคองคุณนิ่งปาดีคุมดิมูกรีซีราลตาปวยทะมุงชวานีคุณนะดิโมกราซีทงไลเลนเทอับได้ตรูมากำเทมาเรนสลังอังโจอูเพะเอ็นยูจีชิงกิมอคออคังเทเซงไอคริงมังตับอะนิงเต้าคริงมังจะซ้ำได้ลำนาเจลูกาไอจะซ้ำครูใหม่นิงเต้าคริงมังวาก็คิงของคุณละไงนิงก่อนนะชิงกิมอคออคังเทเซงไอคริงมังตับอะพระจีโจละไงคุณนะมากำลิดกุนไพตัวไอวะไรงายสลังอังโจอูก็ซิมซาลำมากำปุงดีนี่เพะเมียนไทยอัฟกานิสถานเทไลเบเรียมงตานิทะชิมงานิงดรามกะโลไลมัดไซไรนะไดซอนกะโลไลมัดอะยามะจอปินติอสุยากอนะชกราวไอชิงเกนอคออคังชกราวกุมพาเทคิงคงชิจิคูนิงอุรบะพงอะฮิวแมนอวอร์ดมงตันกาตกาชกราวกุมพามะลีเพคัมลาดาลุไววาไรไงมะตึนาตังมะตึมะนาชิกาโกกุมเชมเพียนทับก่อนนะไลวาไซจุนชตาละมันทะมงดันติงมาตังคุณนะวันนัดจะเทนไอลำจะคู่ชิมาสมลังงาวายงานนะเอ็นยูจีก่อนนะอันตาวายชิกาเร่กุมเชมเพียนทับก่อนนะมงชว่างานด้านนี้เพะวันนัดจะเทนงายทะไลวาไซจุนชตาละมันจะคู่ชิมาสมลังงาวันนะสกายมงโดทะสนิทชีจะคู่ลังงาวายลำเอ็นยูจีอสุยะก่อนนะอันตาวได้เร่สกายมุงตัวกตาทะวันนัดจะเทนไอลำสนิทชีจะคู่ลังวันนัดไอ้ยามาจ่อเทนรุนมาไองานตาคิงละข้องมังอาใจชีละไงวันนัดมาจ่อซีครุมมาไอมาไรจะคู่ง่ายแท้
มกุยมงโดกตาทะวันนัจะเทนไอลามาสมลังเทนรุนมาไอนตาสนิชิสนิทมันเดลีมงโดทะวันนัจะเทนไอลามละข้องลังเทนรุนมาไอนตาชีจิงพอมงโดทะวันนัจะเทนไอลามละข้องลังเทนรุนมาไอนตามลีชีเทตนินดารีมงโดทะวันนัจะเทนไอลามมังอาลังเทนรุนมาไองานตาชีมลีดูครางาวาไองานนาสุนัยเรวันนัจะเทนครูไมทะไลกาชรินจงสุมเทมากำมาช้ำถึงนูมาลีมงล้อไม่ลำสุนดาเรลอยาทองมาตุนได้จะพันนี่ก่อช่างรถไอชีกามีเดียตับนี้ชวาอุพงอุพงนี่เทตัดตุดบินมาไอชราทะง่ายมงชวานี่โจไอชีกานี่เพะหลักกับนะซอนมารำทองมาตุนได้ไรเต็มกุมเชมเพียนตับอ่ะจะคริตชมาติงสาไอลำนี่ก่อกระจาตาตุถะไดทะคราวโลไอลามงสุนได้เรมตุนาตังมตุนมนาชิกาโกกุมเชมเพียงกองสีเพะมุงกันมุงดันนีคุณนาตังตัวไอคูอักยักลานามาดูคริงมังวาโจมูทุนมุงกันวุนปองรับโตทะปองปันวายชิกามุงกันมุงดันอุพงอุพงเนียตังตัวไออักยักลาไอลามนีง่ายมาโจกุมเชมเพียงตับโกส่องลาไอรูคาอมูนีเพะเจยังคำไม่ลำง่ายชะมาตึดมันหน่วยตัดไหลง่ายงานนะเมียมุ้งกองมาไล่คริงมังวาโจมูทุนขุนนะคิงกองคุณมาสุ่มจุนสุ่มชีนิวยอร์กมุกลุงทะกลอยยูเอ็นอะเพียนรูคาอมูนีอูนองน้องสัตไอรูคาอมูนีเพะมะกอบมะกานาเทศแสงไอสะพองทะสุนวายแรงไอมุ้งกังวุ่นปองรับโตชิมลำกองซีโตดันมาสัตยังละข้องกรุกรุจะขู่เพะจะครัดงูไดพังชตากรุละมันทะเพียนดับก่อเพียนกษัตริย์ไอลำนี้เพะกราวกราวกะโลไหวไม่จ่อไดโตตันลำเพะครั้งชิบโรอาคักล้านาลำนี้จะครัดวานามาดูร่างาไองานนาคริงมังวาสุนัยเร่ยูเอ็นมาล้อมมงดันนี้คุณนะกุมเชนเพียนดับเพะลังนักเถะพระจีนี่มาติชโตลำงกะโลนามาดูสุดมาซาลำคุณนะกะรุไมลำงกะโลนามาดูแต่รู้มากรรมสิงไล่เพะมาสัตติงสัตงกะโลนามาดูเจยังคำไอลำง่าตัวไอเพะอักยักลาวานามาดูกะโลสาวไอทะช่างล้อมกะรุมนามาดูคริงมังวาก่อนนาพี่ชนวายลำนาเจลูกไอมาตุนนาตังมาตุนมาหนาชิกาโกกุมเชนเพียงพงนีเพะชิงตังกะสัตงายกะยินแข็งมุงโตมุงชวาช่างลดตาปะคำไล่ไล่มาซานีเพะขับเต่าไล่งานนะ NUG มากบมากาคริงมังตับก่อนนะเต่าวายชิกากุมเชนเพียงพงนีเพะชิงดังกษัตริย์งายกะยินแข็งมงชัวช่างรถตับอะคำไล่ไล่มาซานีเพะขับเต่าล้านนะกุมเชนเพะชนิดเกาลูนามาดูเมียมงตันทะงายมงจิงเพียงดับนี้ยองป้องผ่อนช่างล้อมนามาดู NUG อสุยะมากบมากาคริงมังตับก่อนนะชิตุดสุนวายเร่กะยินแข็งกินราตันวินซิมโปรเตงายเพียงกินราชรานิเพะกาลาลาตะเถจิงคูอุพงนีคุณนะประดังติบสิงลาลวยลำเพะกุนดูอรองไล่ลำสุนได้เรไตช่างกา CRPH NUG นีเถตะขิงตุนนะรมลำมกรรมอมูนีเพะเราจอมกะโลสามารถนามาดูจินจินไรงาใส่งานนะกาลาลาตะเต่าวายเพะนะจิงกุนดูไอลำเถะกุมเชมเพียนชมิดนามาดูกาลาลาตะมาล้อมจิงคูอุพงอุพ่องนี้ยองเถะมาตุดมาหน่วยตะคิงดุนกะโลสามัดว่านาไรนามงจิงรถมาลำพงนี้ยองเราจอมช่างล้อมนามาดูมงกาโซและจินตัดไอแรงง่ายล้อมาตุดนาตังมาตุดมาหนาชิกาโกตับชรางครัดซุมมาคราลังเถะลังบงลำคูมากากษัตริย์งายกุมชมะตับชราเพะวิดีอปนี้กษัตริย์สิงลาลูไวชิกาตับฉรังครัดสมัดครลังเทลังบงลำคูมกากษัตริย์งายกุมชมะตับฉราเพะวิดีอปนี้กษัตริย์สิงลาลูวันนะกุมเชมเพียนดูละง่ายมันล้อมมาไรชีสีมัดไอเทะลังนักมาจูปลานีลอลอสิงลาลูไวลำเอ็นยูจีเอสุยะมากบมกาคริงมังตับก่อนนะจุไลละง่ายยะชนิทันดาวไวเรมอลไลกิงวังตองอินมาเรมาเกาทะตับจงงายขามายะมาสมกรุมังงาสักสักกะขะชีขามายะมาสมกรุกรุสักกะขะชีตับนี้ปยาดาเทปิวโซทียองกุนมาเรมังงาชีรำงาย
พียนดับกองเพจุนสุมชียะจะพอดคิงมังอามนิตชิมังอาทะมุงชวามกบมกาตับมาสัตละง่ายเพียนกินระมอลไลกิงวังมาสัตละข้องตับนี้ก็ช่างกษัตริย์ประดังติบล้าลูวายแรงไงในกษัตริย์ปวยทะกุมเชนเพียนดับมกานาเอ็มไอตัดที่ไฟเพียนบงลีเทมาสุมลังเอไฟปอมกัดบงลีเทกลังย่องป้องมาลีลังกษัตริย์ไอลำกลอวายคูเรมาตุนนาตังมาตุนมาหนาชิกาโกเพียงกุมเชนพงคูนามุงชวานีผังเดกรูมติชตวายลำนี้นดูคราเพียดลีเพียดงวยละตัดเพะใจลังโตง่ายก็รูคามูตัดไหลไอลำเรงานนะมึงกันรับโตชิงกิมอคอข้างรุงอะตังมาตุนปานนันทะทองมาตุนได้ชิกาเรไลว่าไซมีชตาทะเพียนไลมัดไซไซกลงละรูงวดไอพังเพียงกุมเชนพงก็มาลุมาช้าจริกชลัยไอลำกุมพรอชใจไอลำชิกาศกชลัยไอลำมุงชวานี้อามติชโตไอลำนี้เพชปัดชิงทังไอลำนี้กะโลโตง่ายมาจ่อนได้ซ่อนดาวชนาวาใส่เรมายังมังคังนี้อาละปรันชิงกิมนาวนากรุมนิงตุมนี้เพชปัดคุมไอลำซิงรีไอลำก็สีพังกระครุมชงุนไอลำนี้อามาจ่อรูคามูตัดไลไอลำปินปรูชงุนไอเรงานนะOHCHR สุนชกาขอคังลู Mrs. Ravina Shamdasani สุนชนาวาไซเรแต่ถ้าอังกากุมเชมพุงก็มาลุมาชาเชงใครไม่อลีตุดไอเชงนี้เพะวันน่าจะเทนไหนล้ำสี่กองนี้จะเทนนาเทะสี่สรานุมนี้เพะซิงรีนามาดูกะโลโตง่ายล้ำเพะมงมาตุดสุนชนามาไดเรเพียงกุมเชมพุงอ่ะมาจอมาชาวันและง่ายกระทอกมังอารำทอดสิทธ์กวยเย็นคอมรันนะมุงชวานี้อันตาทิงนูมุนครูรำวันครูเทนซามาไอลำเพะซอกสกอนจะพันธานาเจลิวัยเร่คิงของคุณมาสุ่มหนึ่งอิบริสตากตาละมันทะชากุมเชมพุงอ่ะมาชานี้อ่ะมาจอมาชามาไรคิงมาสุ่มมาลีซามังอาชีละข้องสีมันนะมาไรมุนละข้องคิงมีมาซัดสายสนิทกอกริมครูไอลำน่าเจลิวัยเร่มาตุนนาตังมาตุนมาหนาชิกาโกกระเทนน่าอย่างกะโลสาวานามุงการรับโตสพองทะเนี่ยมุงมาสาเพอคยักตนปองบันมาหนางาชิกาเรมุงการรับโตอะจุลัยสตาทะกะโลมาหนาสพองทะเนี่ยมุงมาสาเพอคยักตนปองบันมาหนางานามุงการรับโตกองศิยะติงยังอุบบริติชตัดกษาบาร์บาราวูดวิกโกยะนาสันสติโจตัดไอเรไลวาไซคิงคงคุณละคงนิงดิซิมบาสตาทะมุงกันรับตัวชิมลำกองสีก่อนนะกุมเชมพงเพะกุมเชมอมูตอมเกานาเทะองซันสู้จีมาลอมมุงชวานิงบอนิเพะตัดยานามาดูอาจารย์อวสติจอวาไซไรติมกุมเชมพงคุณนะอักยักไลชารุคามูนิเพะมาตุดตัดไลตองง่ายลำเพะอักยักไลยานามาดูเนี่ยมุงตัดกษาสลังโจมูทุนคุณนามงรับตัวกองสีเดะจุนชตาสุมชียาทะกระทับสุนชนาตัดเสเรยาพังชตุมตังตุนมัดนาชิกาโกเอ็นยูจีเพะมุงแต่นสุยาละง่ายคุณนะขับลาครุมชกานามาดูสิมโปรตีมอมุงแต่นคุณนะโสชกาวาใสชิกาเรเอ็นยูจีสุยาไม่กันลามาซาคริงมังโตซิมาองเพะสิมโปรตีมอมุงแต่นสุยานันลุงปวยเดะกุมสามกรรมฮูซีรามุสฮอตาคุณนะโสชกานะพังกำลังถากอสุยาชตาครุมซุปนามาดูโสชกาได้ลำเจลุไวเรคริงมังโตซิมาองก็ซิมโปรติมอมงตันะกุมสันมกรรมตัดกษารับตัวติ้งยังอุบนีเทะลักสันครุมซุปปองปันในลำนิมงกลัววาไซเรซิมโปรติมอมงตันะกุมสันมกรรมวาโกไลวาไซชนิงนีทะเนี่ยมุงมาสาเทเซงนะมุงกันรับโตก็นะอักยักล้าใหญ่ลำเทเซงนะอาจารย์อวะสุนชกาลำหวานทอมรับโตทะนุมเทศกาสุนอคังด้วยช่วยมงเนี่ยมุงดันเทยูเครนมุงดันเพะมาดิสโตไอลำอันเจ้าไอมาเจ้ามุงดันชคูเพะกาสันชโปรตัดไอมาชาไรงายแต่ก็ปัมิลมันพิมมัดไว้พังชตุมชิกานิเพะตังมาตุนมาแต่เร่โลยองเพะไกรเจจุปัสไซWe'll be right back.
ดินเวอุดรไลมาจัมเพสเซอานาเชนรีเยสัจจันจูมูจองอัตตะปี้เฮยาเรเนวูตุเยกองนี่ญาซาชิมาเนวูตุไลมาคู่เยชินทวีตุอูธรรมะมีบาตุอูธรรมะคู่เยไอหนองบาตุอูธรรมะแลสวนโยตาเชนအစရှိတဲ့ပြင်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါသူတို့အားလုံးကလည်းဒီဆုံးရှုံးမှုရဲ့အထွတ်စိတ်ထိခိုက်နာခြင်းခံစားကြရတယ်။နာခြင်းခံစားနေမှာပြီပဲအသက်ပေးခဲ့ကြတဲ့လူဦးသူရဲ့ကောင်းတွေရဲ့မိသားစုတွေအတွက်ဘဝနောင်ရအဆင်ပြေဖို့ဆောင်ရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲ့ဒီတော့ယင်းဒီပေးဆက်ခဲ့ကြတဲ့သူရဲကောင်းတွေရဲ့ကိုသာအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေကတာဝန်ကိုစီရှိပါတယ်။တော်လိုင်းကြီးမှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့လူဦးသူရဲကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲကောင်းတွေရဲ့ကြံ့ရသူမိသားစုတွေအတွက်လည်းတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့ຫນွေອູ້ຕໍລັນຍີອ່າມຽນບໍ່ອືດອະຖောက်ກູປິ້ວຢາແລ້ວຍောက်ແດ່ໂດຫນွေອູ້ຕູແຍກ້ອງຍາອືດຫນွေໄດສາຈົກຊີຊັນມາຕັດອ້າດີໄວ້ປາວິນໄປຈາບໍ່ອືດຊຸດຸໄຜຂໍບຍາຊີຊັ້ນຕໍລັນຍີອືດອະຕັດໄປລູກແດ່ຫນွေອູ້ຕູແຍກ້ອງໄດ້ຢີຊູບີ້ດໍຕູໂຣແຈນຍີຕູມີຕາຊູໄວ້ອືດອະຖောက်ປັ້ນຕະຊົງດຽາຜິດບໍ່တို့မြေဦးသူရဲ့ကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးခြင်းနဲ့ဆိုရင်တော့ www.facebook.com/ourspringheroesfacebook page ကနေတက်ဆက်ဒါရိုက်ဝယ်ယူနိုင်ပါတယ်ရှင်။မြေဦးတော်လိုင်းရင်မှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲ့ကောင်းတွေရဲ့အမည်ပါတဲ့ဘွန်စာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းအောင်တဲ့တနေ့ NUG ကဘွန်ငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်းမာရေးသူမိသားစုတွေရဲ့လက်ထဲရောက်အောင်PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များကျန်းမာရေးသူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးဆက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြားဆုံးသူရဲကောင်းတွေနဲ့သက်ဆိုင်တဲ့ကိစ္စရပ်တစ်ခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။တော်လန်ရဲ့ကြီးအပြီးမှာကွက်ကွက်နေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသေးချာပါပဲ။တော်လိုင်းရဲ့အတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုအသက်ရှင်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှားပါမှာအားလုံးရဲ့တောင်းပါမှာကြီးတော့ပေါ့အောင်ပါပဲ။ดัมบอร์ Zombie Public Voice TV Zolet Voice TV Take Why to Tom No Program ปันหมวกุมตูนี่ต่างทูอกิเคลสักมีแต่จิตทูดูตอทูตอกิกุมนี่เกกามินคันปีฮีเลยตุงะมิหินน้ำทูหมอมฮีขัดอภิจึงหินมีแต่ที่มีแต่อินทูหอยทูภาพยังสักินต่างทูกิเคลสักเทฮีนีนาอะขังโนขังลายมีแต่ที่มีแต่อินอามามิมาลอาดิงและกิมและปามาดิงอามันละมามามีแต่อะฮีฮีทุมนาอะนาวปังที่มีแต่เป็นอามานบสักนาดิงและอามาอางซุงดิงแบบอะเทแต่อะฮีฮีฮิลายะนาวปังขังลายแต่ปีจิงอิจิแต่เป็นขันกุมแกนนาฮิโลวินลุงซิมนาวปันนาปีจินนาอเกนวามอีฮิ
ลุงซิมนาวปังเตเป็นอามาอูดนาอามาเดนาเบกทูปีสาวฮีมิดังเตขวางนาลายนัดนาในเวทโลฮีกิลอมกิลอมเล่าจิตถูเห็นตาเทโลวินอามานบสักนาดิงเบกอามาอูดนาเบกอจิติลเตลเตฮีฮีนาวปังทูเลหาวสถูอจิมาบังอินมีเข้มเปวินกีถั่วละมามาฮีกุมปีกิโลมามาตกกิบังอุฮีลุงซิมขังโนเตอินนาวปังเตบังอินอามาอูดนาเบกอามานบสักนาเบกจีนอนโลวินกิมเลปามินบังจีอสเดียมจีไงสุนเทตาฮีถูขัดเปียวๆอาอมเจียงอินอามามูนาสางอินมิดังเตมูนาทุปิไงสุดโซเทลายฮีขังโนไวตะกินมิดังเตป่าตากดิงอูดและลุงกุลมาเมาฮีมีมูนาอาเอ็ดลอมดิงทุปีสาฮีนาเข้มเปียวอเปอยู่ฮีจีอินไงสุนฮีเกนเตนาอินหันเจียมเปียวเล่นกิฮาวเทกิปิลเทกิเสียมเทฮีหัมพันนานบสับนางะนาดิงอินทะโลดิงกิสัมฮีจีฮีนาเข้มเปียววันจวกวันเลยบังอินอามามันจะไปโจเปียวแหลงเล่มไกฮีจีฮีทุบไว้ขัดเปียวอาอมจางอินทุมานินหงวัลโซเวเวดิงฮีจีดานินไงสุนอุฮีนาเข้มเปียวอามามูนาเลเข็นสันนาสิกสันินกัมตากัมปาวอุฮีอามางิมนาบุลปีอินอหีเลอันกเป็นอภเป็นทูเตงาจอดิ้งเลทุเสียและเสียเตออมเห็นโลดิ้งท่าในใจอินห่านเจียมดิ้งจิตอลังเล่ทุนิตุงะกิงาฮีอภิจึงหินมีเตเลวเลวินมิดังเตตุงะอภุธรรมนาเตตุงะกิงานอนโลฮีมิดังเตมูนาอาเอ็ดลอมดิ้งอินกัมตัดกัมปาวดิ้งสางอินอามาไงสุดนาอมบังอินกัมตากัมปาวตาฮีนูเลปาอีนาเป็นตนูตปาเตหันเจียมนาฮิโลวินอหินาเตลตาฮีลมเลกวอลเตปาตากดิ้งหันเจียมนอนโลวินอามาฮีนาบังบังโตอกิอีดิ้งทุปีซาโซฮีหันเจียมตอมนาโตอกิงาอีนาอีนตักตักฮีเฮดโลอหินาเตลตาฮีมิลังเตจาตากดิ้งหันเจียมนาอินจาตากนาตักตักเปโซโลวินมิดังเตมวนและส่วนดินห่านเจียมนาอินมีเตมวนและส่วนตักตักยังสักโซโลเตลตาฮิอามาวเตกินยำเฮียดดีเดอินทุมานตักินนุนตักดินทุปีสาวฮิอาศยาอภาเฮนเตลินกัมตากัมปาวฮิอามาสุบดิงอหิเพียลจงอินเซบดิงอกิลอมอสักเละเซนฮีเกนดิงกิลอมอสักเละมีหมายตังเอ็นโลวินเกนงามฮีมิดังเตโตกิเตกากเซเซนอนโลวามีปาตักนาเลทุกิมปีนาจงกอยกอยนอนโลฮีทุมานทุตักินฮิฮิเทียดเลฮีลุงซิมนาวปังเตโตกิเลบุลินอามานบสักนาดิงสางอินทุมานทุตักโตนุตักดิงลุงกุลโซตาฮีฮิบังมิปีจึงหินสาเตหางอินเลตุงตางถูเตกิเฮลโตโตฮีอามาวเตตุงโตนินทุหอยทุพาเตหงลวงเฮียฮีมิหิงน้ำทุมสุงะหนังกุยเป็นฮิดิงในฮีเฮียมจิตเอเลขันเบกิไงสุนพันนีลงดำZolen Voice TV ปันเกกำมินขันปีฮีมายกาละกิมุกินี่เล่นนักไก่ปีบกากาละด้วยแต่มาเช่นเล่นนักไก่สิบปีรีกาละด้วยมาทุลุเชนอ๋อเจ้าตาบีดูรีที่ไก่นี่นามัวรอสิจาวาเลยที่เทมามาปูมูสูบว่าสับเช่นที่ไก่มูรีอาจารย์พะมูรีสอกามูรีจงตุยอาลิสิดากาโร
အမျိုးသမီးများဖြစ်ပါတယ်အဲ့လိုမျိုးအမျိုးသမီးများပုံမှာအကြမ်းဖက်မှုဖြစ်ရတာကိုသုံးသပ်ကြည့်အတိကအကြောင်းရင်းနှစ်ခုရှိတယ်လို့ပြောလို့ရပါတယ်ကျွန်တော်ပါဝင်ခြင်းမှာအမျိုးသမီးဆိုရင်အနိုင်ကျင့်လို့ရတယ်စော်ကားလို့ရတယ်အမျိုးသမီးဆိုလို့ရှိရင်တော့ငါတို့ခြိုက်တယ်လို့လှုပ်ဆောင်လို့ရပါတယ်ဆိုတော့ရိုးရာဒလိတွေရင်ကျေးမှုဒလိတချို့တွေကိုအခြေခံပြီးတော့ပေါ်ပေါက်လာတဲ့မဟာဖွေဝါဒဆိုတဲ့အကြောင်းအရာရဲ့စေ့ဆော်မှုဖြစ်ပါတယ်။ဒါကြောင့်မလို့စစ်ပွဲကာလမှာလက်နက်တွေကင်လာကြမယ်။ကို့မှာခွန်အားတွေအင်အားတွေရှိလာတဲ့ချိန်မှာတွေ့ရတဲ့အမျိုးသမီးတွေပေါ်မှာအကြမ်းဖက်မှုတွေအနိုင်ကျင့်မှုတွေစော်ကားမှုတွေကငါတို့လုတ်ပိုင်ဝင်ရှိတဲ့အာဏာတစ်ခုလုတ်ပိုင်တစ်ခွင့်တစ်ခုလို့သတ်မှတ်ကြလိမ့်ရှိပါတယ်။အဲ့လိုမျိုးရှိခဲ့တဲ့အကြောင်းအရာယူဆမှုမှာထပ်မံပြီးအားဖြစ်တဲ့ကိစ္စတစ်ခုကတော့အမျိုးသမီးတွေထိခိုက်နစ်နာလွယ်တဲ့လူတွေပြည်သူလူထုတွေကိုအကြမ်းဖက်မှုတွေလူခွေချိုးဖောက်မှုတွေကျူးလွန်တဲ့အခါတိုင်းအခါတိုင်းအပြစ်ပေးအရေးယူမှုတွေမရှိဘဲနဲ့ impunity လို့ခေါ်တဲ့အပြစ်ပေးအရေးယူမှုတွေကနေကင်းလွတ်နေတဲ့အစင်လာကြီးကကျွန်တော်တို့ရဲ့မြန်မာနိုင်ငံတမိုင်းကျောင်းမှာအစင်ဆက်ရှိနေတာဖြစ်ပါတယ်အဲ့ဒါကြောင့်မလို့လက်နက်ကိုင်ပြပကဖြစ်လာမယ်ဓမ္မမလို့ရှိရင်တကယ့်ကိုအရေးပေါ်ကိစ္စတစ်ခုဖြစ်လာရင်အမျိုးသမီးတွေပေါ်မှာအကြမ်းဖက်မှုတွေကပုံမှုပြီးတော့ဖြစ်ဖြစ်တာရှိပါတယ်။ဒါကြောင့်မလို့လက်နက်ကိုင်ပြိပကအတွင်းမှာအမျိုးသမီးတွေလည်းကာကွယ်ပေးဖို့လိုအပ်တယ်လို့ထိခိုက်နစ်နာလွယ်တဲ့ကလေးတွေအမျိုးသမီးငယ်တွေလည်းကာကွယ်ပေးဖို့အထူးရေးကြီးပါတယ်။ဒီနေရာမှာအမျိုးသမီးလို့ပြောရင်တတိထားစရာတစ်ခုရှိပါတယ်။မွေးတွေကအမျိုးသမီးကဲသို့မွေးဖွားလာတဲ့သူတွေမကပါဘူး။အမျိုးသမီးကဲသို့ပြောင်းလဲပြီးပြုမှုနေထိုင်ပြောဆိုတဲ့ transgender woman အမျိုးသမီးကဲ့သို့ဝတ်စားစီရင်တော်သူများပြုမှုနေထိုင်တော်သူများလည်းဒီအောက်မှာအကျုံးဝင်ပါတယ်။ဘာကြောင့်ကျွန်တော်ဒီကိစ္စကိုပြောလဲဆိုတော့သူတို့တွေကငွေဖွာလာတဲ့ချိန်မှာအမျိုးသားကဲ့သို့ငွေဖွာလာပြီမဲ့ဒီကာလဒီချိန်တွင်းမှာအမျိုးသမီးလိုပဲပြုမှုနေထိုင်ဆက်ဆံတဲ့အတွက်သူတို့ဘောမှာအကြမ်းဖက်မှုတွေကလည်းကြုံတွေ့ရရှိပါတယ်။ဒါမှန်နိုင်ငံရေးလှုပ်ဆောင်တဲ့ထဲမှာတော့မှဒီလိုမျိုးလိန်စိတ်ပြောင်းလဲမှုတွေ၊ကွဲပြားမှုတွေ၊လိမ်မိုင်းဆိုင်ရာပြောင်းလဲမှုတွေ၊ပြောဆိုနေထိုင်မှုပြောင်းလဲတဲ့သူတွေပေါ်မှာပုံမှုပြစ်ပတ်ထားတဲ့အကြောင်းအရာတွေနဲ့ပတ်သက်တဲ့သတင်းတွေကျွန်တော်အများကြီးရပါတယ်။ဒါကြောင့်မလို့ပြည်သူလူထုကြားထဲမှာသွာလာလှုပ်ရှားပြီးကျွန်တော်တို့တော်လှန်ရေးဆင်နွှဲနေကြတဲ့ပြည်သူကာကွယ်ရေးတပ်မတော်ဒါမှမဟုတ်ရှင်ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေအားလုံးကကိုယ့်ရဲ့တာဝန်ချိန်ကာလအတွင်းရောကိုယ့်ရဲ့စိုးမိုးထားတဲ့နေမြေအတွင်းမှာရောအမျိုးသမီးတွေလေစိတ်ကွဲပြားမှုကြောင့်အမျိုးသမီးကဲ့သို့ပြုပြီးပြောင်းလဲနေထိုင်တဲ့သူတွေဒါအပြင်ကလေးသူငယ်တွေကိုကာကွယ်ပေးဖို့အတွက်အရေးကြီးပါတယ်။အဲ့နေရာမျိုးမှာလိမ်မိုင်းဆိုင်ရာစော်ကားမှု rape လို့ခေါ်တဲ့ဒီလိမ်မိုင်းဆိုင်ရာအကြမ်းဖက်မှုဒီတစ်ခုတွေမကပါဘူး။သူတို့ကိုလိမ်ကွဲပြားမှုကိုအခြေခံပြီးတော့ထိကပားကြီးကပားလုပ်တာတွေလှောင်ပြောင်တာတွေသူတို့ကိုလိမ်မိုင်းဆိုင်ရာအမျက်ထုတ်အသားယူတဲ့အပြုမှုအပြောဆိုအကြည့်ဒါနဲ့ပတ်သက်တဲ့အမှုရာအားလုံးအကျုံးဝင်ပါတယ်ဒါကြောင့်မလို့အမျိုးသမီးတယောက်ဒါမှမဟုတ်ရှေ့လိမ့်စိတ်ကွဲပြားတဲ့သူတယောက်ကလေးတယောက်ကိုလိမ့်မိုင်းနဲ့ပတ်သက်တဲ့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာတကယ့်ကိုအပြုမှုပိုင်းဆိုင်ရာရထိပါနှောက်ယှက်မှုမရှိအောင်အထူးသတိထားဖို့လိုအပ်ပါတယ်နောက်ထပ်တစ်ခုကတော့ကလေးသူငယ်များပါဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့နိုင်ငံရဲ့လက်ရှိကလေးသူငယ်ဥပဒေရ16နှစ်မပြည့်သေးတဲ့သူတွေကကလေးသူငယ်ပဲဖြစ်ပါတယ်။ကပားကသတ်မှတ်ထားတဲ့ကလေးသူငယ်ဆိုတဲ့အတိတ်ပဲနဲ့ကျွန်တော်တို့ရဲ့သတ်မှတ်ချက်အားလုံးကိုက်ညီပါတယ်။ဒါကြောင့်မလို့ကလေးသူငယ်တွေကိုလိမ်မိုင်းဆိုင်ရာစော်ကားမှုတွေမရှိအောင်ကာကွယ်ပေးဖို့လိုအပ်တယ်လို့သူတို့ပေါ်မှာမလိုလားအဖက်နဲ့ကျွန်တော်ထိခိုက်မှုတွေသူတို့ရဲ့အသက်ကိုထိခိုက်နိုင်မဲ့ပြစ်ခတ်မှုတွေတိုက်ခိုက်မှုတွေသူတို့ကိုဒီစစ်ပွဲအတွင်းမှာလက်နက်ကင်မှမဟုတ်ဘူးစစ်ပွဲရဲ့ကာလအတွင်းမှာစစ်ရည်ဝဲချက်နဲ့အသုံးပြုတဲ့အမှုထမ်းခိုင်းတာတွေဒါတွေကိုလုံးဝရှောင်ရှားဖို့လိုအပ်ပါတယ်။အဲတော့ကိုယ့်ရဲ့သဘောဆန္ဒအရပါဝင်လာတဲ့ကလေးတွေရှိသည့်တိုင်အောင်သူတို့ကိုလက်နက်ကင်ပြိပကအတွင်းမှာတိုက်ရိုက်ပါဝင်ခြင်းတွေမရှိအောင်ကလေးသူငယ်ဒီကိုစစ်သားဖြစ်စေခိုင်းတဲ့ကလေးစစ်သားဖြစ်အသုံးပြုမှုတွေမရှိအောင်အထူးသတိထားဖို့လိုအပ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ NUG ရဲ့အမျိုးသမီးလူငယ်နဲ့ကလေးသူငယ်ခွေရေးဆိုင်ရာဝန်ကြီးဌာနကလည်းကလေးသူငယ်တွေကာကွယ်ဆောက်ရှောက်အောင်ဆိုရဲမူဝါဒတွေချမှတ်ထားပါတယ်မူဝါဒချဖို့လိုက်နာတယ်မကဘဲနဲ့
กลีรีอันยุติมีดีกาจันนรกกาเวเบียเมดูริพิเตตรุบมาอาจารย์พมุริโกไม่พี่เอาสาวเทียนโดติขาชีโดตอนนั้นยี่ตีเอติขาชีโดแต่มรดีเอสุเรอาจารย์ยาวลูไรลูไรยีเนมาตีเมียนี่บุลูอัตโลลูยัดไรลูยัดไรงาเลทาริโกตติทาปีโดลูสาวปีบุลูอับปาร์อุบลีชามาปีโดไม่เจ้าเจ้าเองลักอาบาเวแต่เช่นนี้มาเลยอุบลีกาอุบลีลูรีเอนั่นลูน่าตมิวพี่มูเลวยากาตมิวไม่พี่เอาจันนรกกาเวปีโดแล้วนักการบริบากาลาด้วยจันนรกเอซูมูราเนมีด้วยมาอเมียดมีดีกะเลดีแต่จีเวอุรีมาตันสวาเนตุรีโกอทุกาเวสาวชาวปีลีซาตัวพี่เสสันบีบูด้วยไต่ต้นลูบาร์ครับเนี่ยเบบี้อะไรเนี่ยบุรุษเจ้าสูตรยาก็เต็มเปียลูลูเรื่องมาการเอาแต่ก็เปียกูเปียนี่พี่เดียด้วยเต็มเปียนี่พูดเต็มปุ๊บสูบอยู่ก่อนเรื่องมาเปียปงจันได้ลองเทเลยอะไรยันดูมันลูบอยู่ตัวเปียกขอดอดอเนี่ยมาเปียรู้แต่ก็เปียนี่จังตัดตีบังส่งเรื่องส่วนเนี่ยเปียเปียไม่เปียแต่ก็เปียไล่ปงเนี่ยไอ้เชิงลูเดียวเชิงยี่จาระมาหูดูเปียปีนี่จาระเนี่ยสักครั้งเปียปีรู้อพยไล่กูปีนี่จาระคู่สูรุษเองบุรุษเจ้าสุยาทุสังเชาท่าเรไม่เลี้ยมาจีเนบีโรเลี้ยมาจีมาเรามาตุลุมาลงจงโนมาสูมูนายโนอะทุลงจงเอเชียนันนี่เนี่ยตัวเนี่ยอะไรอะกองจีจีรุยเรามาไม่สวยแค่ไหนอะไรเบเชิงตัวเบเชิงมาตัวเนี่ยลูกอะเชิงเสียอะไรสวยปีนี้อะไรกันกูรู้ปีเดียดีละสวยปีนี้อะไรไอ้รอ
ปูดับบูจินซูตักกะตับเป็ดลุลุรอมะหุดอเป็ดกูเป็ดနေบีဖြစ်တဲ့အတွက်ပြောเสียရအောင်စကားကကုန်နေပြီဗျာတိုးတော့ကို့လူတွေသိအောင်တော့ရှင်းပြလိုက်အောင်မယ်စင်ကာပူ MAI place လိုက်ရတဲ့အကြောင်းတွေကအစပြုပြီးဖြစ်စဉ်အစုစုကိုရှင်းပြမယ်ဗျာပထမဦးဆုံးဘူတပ်ဘူးကျင်ဆိုးအတွက်တက်ပြက်စီမဲ့သွေးပြက်စီမဲ့အကြောင်းကိုအရင်စပြောမယ်ဗျာ Spring Development Ban STB ရဲ့ FDB MICB Megan Sanction ထိသွားပြီတဲ့ Spring ဆိုတဲ့အတန်ကြာယုံတဲ့ဘူတပ်ဘူးကျင်ဆိုးခမရမှာတော့အလိုလိုရှိသမျှအပေါက်တွေအကုန်ရှင့်ကွာကုန်တော့တာပဲတကယ်တော့ Spring Development Ban STB ဆိုတာကဘူတပ်ဘူးကျင်ဆိုးသေချာနားမလည်ဘူး Spring ကိုတော့သူသိပါတယ်ຫນွေဦးတော်လန်ကြီးဆိုပြီးထချာကြတယ်ခုတော့တူတက်လဲရဲရဲပဲကြံတော့တယ်ဟန်ကိုကိုနေတာနေနေရတာတကယ်တော့တက်ကပြက်နေဒါတော့မှသူတို့ကနှစ်နှစ်အတွင်းပဲရှိသေးတယ်နောက်ထပ်တော့ပိုတက်ဘူးကျင်ဆိုးအတွက်တော့ဆက်မတွေးရစရာပဲပေါ့ဗျာဘန်ဆိုတာကတော့ဘန်ပေါ့ဗျာဘန်နဲ့ဆိုင်နာဆိုတော့ဟိုတုံးကြုံမှာတာတာဆာကိုစင့်ခေါ်ပေါ့တာတာဆာဆိုတာကဘိုးဘန်ငှက်ဥခရာဆိုပေမဲ့ရှေ့ဆောင်နွားဦးများကထုံထုံမနိုင်တော့လို့မဝင်ထမ်းခဲ့ရတယ်သူသာသာဆိုတာနဲ့တန်းမြင်ပေါ့ဗျာတန်းတန်းဆွေးပေါ့တခါလေတော့လေမဟေရီကိုဖြည့်ညှိရတာလေပျော်စရာပေါ့တွက်စတာကြည့်ပြီးတော့အဲ့ကောင်မှထဏာတွဲမှစကလေးကအာချမ်းရှာချမ်းခြုံတွုံးတွေကဖားရပြီးတက်တယ်ဘာညာလှော်လိုက်လို့ဒီရာလူရသွားတာဘာမှတီတီပါပါလုံးတက်တဲ့သူမဟုတ်ဘူးနူရဝဲဆွဲဆိုတဲ့ NFTB MICB ကလည်းမေဂန်ဆန်ရှင်တွေထိတက်လာတဲ့ကောလာဟာလာတွေရောင်ရောင်မှုဘလို့ဆိုပြီးတော့လော်ဘီတွေကထဟောင်းနေကြသေးတာမြန်မာနိုင်ငံမှာဒေါ်လာမသုံးတော့ဘူး BRSC တွေကဝင်လိုက်ပြီးရူဘီနဲ့ယွန်းအဓိကသုံးမယ်တွေဘာတွေထဟောင်းနေဗျာဒေါ်လာမပါတဲ့ငွေကြေးစနစ်ဘာညာပေါ့တကယ်တော့ဟိုကောင်တွေကမြန်မာကိုလက်မခံရဘူးဝစီပရင်တာကိုကြောက်လို့တကယ်တော့ဒင်းတို့ပါဇက်ကသာဖျက်ပြဟောင်းပြနေကြတာပြင်မာတော့တွေးရကွက်လိုက်ကြီးတွေဖြစ်နေကြလို့ပေါ့ထားပါဒေါ်လာမရှိတော့ရင်ရှေးထုံးကိုလည်းမပယ်နဲ့ဆိုသလို FVC ပြန်ထုတ်မှာပေါ့နောက်ကဘန် issue ပြဿနာက STV သူတို့ဘာကြံနေရှိနေလဲဘိုတက်ပူကျင်ဆိုးသွေးပြက်လာတာလေရှေးမနောက်မှာပဲနုကြီးကဂျားကာလာဘိုးဘန်ထထောင်းတယ်ရှောင်းတယ်ကိုထူးကြံပြီးခန့်ပြီးရက်ပိုင်းမှာပဲသိမ့်မကြဘူးဆန့်ရှင်ထီတော်တာပဲဘိုတက်ပူကျင်ဆိုးအတွက်ကတော့ကိုရီးယားအုံးကျော်တချင်းကြီးထဆူပေးရမလို့ဖြစ်နေတယ်ငငယ်ကြီးမှာတိုက်ဆိုင်နေဆိုတာမရှိဘူးလေတုံးကြုံမရဲ့ပထမဆုံးစကားတစ်ခွန်းကတော့ဘိုတက်ပူကျင်ဆိုးအယုတ်ကျိုးပြက်ကိုလဲကြသွားတော့ပါတဲ့ပြည်တွင်းဘန်တွေပြိုလဲသွားနိုင်တဲ့အပါတယ်ဒါနဲ့ပဲဘိုးဘန်ထိပ်ပိုင်းမှာတေးထားတဲ့ပေါင်းမီချွတ်လေးကောင်ကိုခေါ်မေးတော့လေပြိုလဲသွားရင်ဘန်အစ်စ်တွေထတ်ထုတ်ခိုင်းပေါ့ပါတဲ့အာရှတနာမေဖလာဝါယူနီဘာဆယ်ဘန်တွေပြိုသွားပြီအဲ့လိုမျိုးပြိုသွားလို့ခရိုနီအစ်စ်တွေကိုမွေးထုတ်ခိုင်းရင်တူပါတယ်ခင်းနဲ့မတူတော့ကအနည်းချက်တုံးလေးကောင်လို့ဤတပေါက်လောက်ပဲပစိုးဝစ်လိုက်ရတာနဲ့စစ်တက်ကအခြေအနေကိုလွတ်နေကြဟန်တူပါတယ်ပြည်တွင်းဘန်တထီးတွေလည်းဤလေလည်းဖြစ်နေကြ යි ပေါ့သူတို့ဘန်တွေမှာဆူထားတဲ့ပြည်သူတွေကိုစကစကရောင်းရသမျှငွေတိုက်စာချုပ်တွေဝဲထုတ်ရတယ်လေဆူထားတဲ့လူတွေဝိုင်းထုတ်ကြရင်မခက်တော့ဘူးလားအာနာသိမ်းပြီးခါသားတော့လည်းဝိုင်းထုတ်ကြလို့ဘန်တွေပြိုမလို့ဖြစ်ခဲ့သေးလားအဘအကယ်လို့ပေါ့ဒါကြောင့်ငွေတိုက်စာချုပ်တွေဝဲပေးပြီးတော့အဘကိုကျေးဇူးဆက်နေကြရတာလူကြီးဆိုတာကလည်းလဲတယ်အာနာသိန်းစကောင်းစီလက်ထက်မှာရောင်းတဲ့ငွေတိုက်စာချုပ်တွေကတရားမဝင်ဘူးအစိုးရအသစ်တက်လာရင်ငါးပြားစီတို့တော့မှပြန်ပေးမှာမဟုတ်ဘူးလို့ထကြေညာထားပြီးသားအဲ့ဒီမှာပဲဤကုံရမယ်ဖင်ရှမယ်စာချုပ်တပွေတပိုင်နဲ့ဘန်းနေဒေဝါနီခံကြရမှာဟုတ်ပြည်သူတွေမှာလည်းအိမ်မှာတိမ့်ထားရင်ဓမြတိုက်ခံရမှာဆိုလို့ဘန်းနေမှာထဲ့ထားရတာမို့ຫນွေဦးဘန်းမှာပြောင်းအပ်ကြရင်မခက်ကြတော့ဘူးလားဒါပေမဲ့နိုးနေပါဦးပတ်စံထုတ်လိုက်ဘဲပန်းမှာသွားအမှန်လဲຫນွေဦးပန်ရဲ့ငွေတိုက်ကလည်းဘဲမှာတော့ဆိုပြီးဗိုလ်တပ်မှုကျင့်ဆိုးကရွေးပြဲပြီးနှခမ်းကြီးမဲ့မဲ့နဲ့ခေါ်တော့ငော့နေရဲ့ဗျအဲ့ပြုံးကဤတကုံးသားတော့မကြလိုက်ပါဘူးတုံးကြုံမရဲ့နောက်စကားတစ်ခွန်းနဲ့ပဲကြဆုံသွားရတော့တာပဲရုံကန်ဖွင့်စရာမလိုဘူး Digital Bank, Neon Bank, Blockchain Technology, NFTဖလက်ကာရန်နဲ့ဤပညာတွေတုံးထားလို့ပတ်စံတွေအထုတ်လိုက်ထုတ်လိုက်ထမ်းပြီးတော့သွားအပ်ဆရာမလို့တော့ဖုံးမှာ3កောင်လောက်ကလစ်လိုက်ယုံနဲ့ဒီဘက်ဘန်ကပတ်စံတွေဟိုဘက်ဘန်ကိုအကြလောက်ကနေရောက်သွားတာတဲ့တကဘာလုံးမှာခစ်စားနေတဲ့စိတ်ချတဲ့ဘန်စနစ်ပေါ့ဗျာစင်ကူကို shopping သွားထွက်ရင်လဲဒေါ်လာအုပ်လိုက်ကြီးကင်သွားနေကြမလို့မိကျူလဲဒါတွေသိမယ်မထင်ပါဘူး
ตูชูโลเดียมามาไก่อะไรจะมาแก่แม่ออนไลน์ส่วนปูบิโอวีบอเราบีหน่วยอุบังอ่ะพิซาเกตวีโอลูไรเซ่ทุบไปมาเนี่ยฟรีเนาะแต่เกี่ยวฟรีทุบไปมาปีรุ่มมามาพิซาเกตทุบไปอะไรเยอะท่าอะไรก็ตูอาณาเต็มบีกเรียบเลยถ้าจะเอาพิซาเกตเนี่ยมาไหนกันมาเนาะแต่ที่ไหนใจเด็ดเนี่ยสิ่งพี่เนี่ยบีบอปีรุ่มบังอ่ะเนี่ยมาจังวีโอหน่วยอุบังเนี่ยหลังแท้พอหูไปยาวรอ USD ดีเว้ยพิซาเกตเนี่ยกระบะปักกงยาวมาบ่ตาอุดรธุรีก็ซาซายาตาเรนูบันบักกูดากูดาเองปีรุ่นบันนี่มาอังเวรีย่อตวายตูย้อมฤทธิ์เงยไดซะจุฤทธิ์โมเอนายด้อเองชินจาฤทธิ์ด้วยมัตรายีซาลาซาเลียนซีโบโดมิโนอัฟเฟคฤทธิ์โบตับปุจินซูเรมาอสีโยปอลาร่อมาเลยหึตูรอพยาพยาเนตะเนียร่อมาบ่นูบันก็ชุยสุโลยาอุเมซูเวအရှောတော်တွေပါစနက်တွေမဖြတ်ဘဲကမ္ဘာရွှေစည်းပေါက်စည်းအတိုင်းအယောင်းွယ်လုံးလို့ရမှာလေဗျဒါလည်းမြန်မာနိုင်ငံတွေကရွှေသမားတွေလုံနေကြမှုတိတ်မစိမ့်ကြဘူးနုကြည်ဆိုရကရောင်းနေတဲ့ကွန်ဒိုတွေမြေကတ်တွေကိုလည်းနေဥပန်ကနေတဆင့်ဝယ်လို့ရအောင်ပဲလေလွယ်ချက်ကတော့ဗျပြည်တွင်းမှန်နေတဲ့လေငွေထည့်ထားရင်ပလုံဖို့ကလည်းနီးစက်တယ်စိတ်မထင်မထင်သလိုအကောင့်တွေပိတ်ပစ်ခံရတဲ့ရန်ကလည်းကင်းမှန်မှုပြည်သူတွေကတော့နေဥပန်ကိုတအားကိုစိတ်အားထက်သန်နေကြဘုဒ္ဓဘုရင်ဆိုးကိုသူ့ကိုယုံကြတာလေအဓိကပေါ့ဗျာတုံးကြော်မှနောက်ဆုံးပြောလိုက်တဲ့အချက်ကဘုဒ္ဓဘုရင်ဆိုးလုံးဝကြဆုံးသွားတော့တာလေနှွေးဥပန်က physical ban လုံးအောင်မှန်နေဗျာ NUG ကိုချစ်တဲ့မြန်မာပြည်သူတွေကိုစာနာတဲ့နိုင်ငံတကာကလာနှွေးဥပန်ကိုဖွင့်ဝင်ပေးလိုက်လို့ရှင်စွီကုတ်ရွာသွားမှလည်းအဲ့ဒီအခါမှာပဲနိုင်ငံတကာဗန်တွေနဲ့တိုက်ရိုက်ငွေလွှဲတီတီတွေငွေထုတ်လောက်အောင်ပြည်တွင်းဗန်တွေရောဘိုးဗန်မှာပောက်ပင်ရိတ်လီခံရတယ်လို့အရင်ကပါပြတ်ထွက်သွားမယ်အပါနေပြန်ကဲခဲပြောကောင်းကောင်းနဲ့ပြောချလာလိုက်တာလူဦးဗန်အကြောင်းဏီကာချက်အတော်ရှာရှည်မိနေပြီဗျတက်ပြက်အကြောင်းနောက်များလဲပြောရင်တော့ပြောမဆုံးမောင်းတော်တုံတော်နဲ့ဇက်တိုက်ကိုပဲပြောနေဦးမယ်ဗျနေပြီးတော့မြန်လန်မကြီးတော်မှညမထွက်ရဖြစ်နေပြီဆိုမှတော့ဘိုးတက်ပူသွားရလမ်းတော့ကတော့လုံကြုံကြီးမပေးနိုင်တော့ဘူးဆိုသေးဘူးဟာတက်ပြက်နေပြီဦးဗျအခုဆိုလို့ရှင်ဌာနဆိုင်ရာတွေအတွင်းမှာကအကြီးကဲတွေကဘာပြောကြတယ်လဲဆိုတော့စစ်ကောင်စီတကငါတို့ကိုအကာအကွယ်မပေးနိုင်တော့ဘူးကိုလွတ်ရလွတ်ကြောင်းတာကြိရှောင်ကြပြီတော့ဆိုပြီးပြောလာကြတယ်ငါတို့ရုံးတွေကိုလည်း PDF တွေကဘယ်ချိန်ဝင်သိမ့်မလဲမသိတော့ဘူးသိမ့်ကြတော့မယ်ဆိုပြီးတော့စိုးရိမ်တော့ကဗျာပါရတွေများနေကြရတယ်ကဲပြောရင်ထက်ရှာရှည်မိပြန်ပါပြီတက်ပြက်နေတာကတော့ပြောမနေတော့နဲ့အဲ့တော့တက်ပြက်တဲ့အကြောင်းလေးတွေကိုလည်းနောက်ပတ်ဒီမှာလည်းဆက်ပြောပေးအောင်မယ်ဗျာအရေးတော်ပုံကအောင်ကိုအောင်နေပြီနော်ကိုယ်လူတွေဒီထက်ပူညီညွတ်ဖို့ပဲလို့တော့ညီညွတ်မှုနဲ့ရှေ့ဆက်ဘူတက်ဖူတက်ပြက်မတို့အတွက်ကတော့အချက်ပဲအရေးတော်ပုံကအောင်ရမယ်จะตัวเดิมทานายผู้กวยถามมันเบ้และไปปีทันชีมีบาเลตวยจินตวยเยนั่งจิ้งแค่ยาดาตีนี่แลกวยบาจองแลโกจินซาเสยยินเทมาชีซาปองดิสวยเยบ่เพ็ดแต่แน่เพ็ดแต่ตวยดูแลเดบะโตบาจีเดဘယ်ကိုတည်ရရတဲ့လူတချို့လေဥကလေးရဲ့လေးတွေတည်းရွမရောက်ပဲလမ်းမတွေလေနေဆက်ချင်တွေအဲ့ဒီနောက်ွက်တဘုံကြီးပဲလူသားစံချင်းရင်တွေပါတော့ပဲခက်လို့နေတယ်တခုရက်တံပြစ်စုခုခါတွဲလမ်းများနဲ့ဝိုင်းခုကြမယ်မဆိုင်လူကြီးပဲမလုံးနေတော့လားမြန်တာတဲ့လူရဲ့ခွင့်ရင်တွဲLet's end it, baby. Yeah, let's end it, baby.
จ้องซงโลบาตเกโตเบเมลูดาซันเนสเซยิงกองโลเรญาเวเพียงเวเปบาตีเรเพลโบตั่วมะเมบาเนลูไรหามะตีไนจ้องเตียริเมอะเพเตเนจิเปียตรีดูเนเดเวตุกบาจีเลจีบแม่ลงเนรอลาญาตากันดูดูแยกคุยเกยตรา You can get down my way You can you need to call ya no more queen So long can no more You let me be love ya ta let me be love queen yeah you do way Ba chong ya ye lou ye pyan da chen dui ya lai khu lu khwe ye ha mya tan tu cha pa chen dui ya lai khu lu khwe ye ha mya tan tu cha pa chen dui ya lai khu lu khwe ye ha mya tan tu cha pa chen dui ya lai khu lu khwe ye ha mya tan tu ဒီနေ့အတွက် PVTV ရဲ့ထုတ်လွှင့်တင်ဆက်မှုအစီအစဉ်ပြီးဆုံးပြီဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုစိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကစတောင်းမြတ်တာပို့သလိုက်ပါတယ်ရှင်။ PVTV ရဲ့တော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကို PVTV ရဲ့ YouTube Channel, Facebook Page နဲ့ Website တို့ကနေနေ့စဉ်ထုတ်လွှင့်တင်ဆက်လျက်ရှိသလို
မစ်စီမာနဲ့ TV ဗီဒီယိုရဲ့ Satellite Channel တွေမှာလည်းကြည့်ရှုနိုင်ပြီဖြစ်ပါတယ်PVTV ရဲ့ YouTube channel ဖြစ်တဲ့ youtube.com/c/pvtv မြန်မာကိုပြည်သူတွေကြည့်ရှုရတဲ့ရရှိရငွေတွေနဲ့တော်လန်ရေးမှာမြင့်မြတ်စွာအသက်ပေးခဲ့ကြတဲ့ຫນွေဦးသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုထောက်ပံ့တစုံတရာပြုလုပ်ပေးနိုင်ဖို့ရည်ရွယ်ပြီးတော့ဒုຫນွေဦးသူရဲကောင်းအတွက်ຫນွေရိုက်စာချုပ်ကိုတစ်လလျှင်3ဦးစာဝယ်ယူပေးလျက်ရှိနေပါတယ်တို့တွေသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုဖေးမကူညီစောင့်ရှောက်ဖို့ငါတို့မှာတာဝန်ရှိတယ်လို့ခံယူချက်နဲ့တူတဲ့လူရှင်တွေအနေနဲ့လဲ facebook.com/ourspringshero facebook page ကနေတက်ဆက်သက်ဝယ်ယူနိုင်ကြအောင်ပတင်းစကားပတ်အပ်လိုက်ပါရရှင်